အတလန်တာနဲ့အာဆင်နယ်အသင်းတို့ဂိုးမရှိသေးရေးကြားခဲ့တဲ့ချန်ပီယံလိပွဲစဉ်မှာအသင်းဂိုးမပေးရအောင်ကာကွယ်မှုပြုလုပ်ခဲ့တယ်။ဂိုးသမားဒေးဗစ်ယာယာကိုအာဆင်နယ်အသင်းတပြည့်အာတီတာကချီးကျူးသွားခဲ့ပါတယ်။အာတီတာကယာယာရဲ့ကာကွယ်မှုကကျွန်တော်တတန်းတလျှောက်မှာမြင်တွေ့ဘူးသမျှတွေကအကောင်းဆုံးကာကွယ်မှုနှစ်ခုကိုမြင်တွေ့ခဲ့ရပါတယ်။ကျွန်တော်တို့ဟာဒီပွဲမှာနိုင်ပွဲမရယူနိုင်ရင်ရမှတ်ရယူနိုင်ရပါမယ်။ဒီပွဲမှာကျွန်တော်တို့ကောင်းမွန်စွာစတင်နိုင်ခဲ့ပေမဲ့ထိန်းချုပ်မှုဆုံးရှုံးခဲ့တာတွေရှိပါတယ်လို့ပြောခဲ့ပါတယ်။ဒီပွဲစဉ်ရဲ့ပွဲချိန်53မိနစ်မှာအတနန္တာအသင်းပနတီရရှိခဲ့ပြီးဟီတီဂူရဲ့ကံသွင်းမှုကိုဒေးဗစ်ယာယာကာကွယ်နိုင်ခဲ့တာဖြစ်ပါတယ်။ဒီကာကွယ်မှုကနေပြန်ထွက်လာတဲ့ဘောလုံးကိုဟီတီဂူကခေါင်းတိုက်ခဲ့ပေမဲ့ဒေးဗစ်ယာယာကထပ်ပြီးကာကွယ်သွားနိုင်ခဲ့တာပါ။အဲဒါကြောင့်အာဆင်နယ်အသင်းဟာချန်ပီယံလိအဖွင့်ပွဲစဉ်မှာအတနန္တာအသင်းစီကနေရမှတ်ရယူနိုင်ခဲ့တာဖြစ်ပါတယ်။အတနန္တာအသင်းပြကက်စပါရီနီကဒေးဗစ်ယာယာကိုကြောင်တကောင်လိုပဲလို့ပွဲရပြီးမှပြောသွားခဲ့တာပါ။ဒေးဗစ်ယာယာကတော့သူဟာပနတီကိုကံကောင်းလို့ကာကွယ်နိုင်ခဲ့တာဖြစ်ပြီးပနတီကာကွယ်မှုမှာဂိုးနီးပြကိုအတိအမှတ်ပြုရမယ်လို့ပြောခဲ့ပါတယ်။ဒေးဗစ်ယာယာကပနတီနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကအချိန်ကြာခဲ့ပါတယ်။ဒါကြောင့်ကျွန်တော်ဟာဂိုးနီးပြစီကိုသွားပြီးဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။သူဟာကျွန်တော်ကိုအများကြီးကူညီပေးခဲ့ပြီးဒီကာကွယ်မှုမှာသူ့ကိုအတိအမှတ်ပြုရမှာပါ။အသင်းအတွက်ဂိုးမပေးရအောင်နဲ့တရေရအောင်စွမ်းဆောင်ပေးနိုင်ခဲ့တဲ့ခံစားချက်ကကောင်းမွန်တယ်လို့ပြောခဲ့တာပါ။ချန်ပီယံလိပွဲစဉ်တွေအပြီးမှာအာဆင်နယ်အသင်းကမန်စီတီအတလန်တာအသင်းကကွန်ဘိုအသင်းတို့နဲ့အမှတ်ပေးပွဲတွေဆက်လက်ရှင်ပြိုင်ရမှာဖြစ်ပါတယ်။